သာသနာတော်နှစ် 2565 ကောဇာတက္ကရေ 1383 ဝါဆိုလာပြည့်ကျော်တရနေ့ဘုရားသာသနာဝန်တန်းရှင်ယဟန်းမြာပူရိမဝါကတ်တော်မူတဲ့နေ့ခရစ်နှစ် 2021 ဇူလိုင်လ 24 ရက်စနေနေ့ညချမ်းကာလဖြစ်ပါတယ်ဘုန်းကြီးများရန်ကုန်တိုင်းဒေသကြီးဗဟန်းမြို့နယ်ရေတပ်ရှိရက်ကွက်နန်းတော်လမ်းကျေးဇူးတော်ရှင်တပိတိကရောဆရာတော်ဘုရားကြီးတည်င်းသုံးရစီမံအုပ်ချုပ်တော်မူရာမဟာဝိသုဒ္ဓောင်းအကြောင်းတိုက်အတွင်းမှာယနေ့တပိတိကရောဆရာတော်ဘုရားကြီးအမှုပြုသောစာချစာသင်တန်ခါတော်စည်ရင်အရာရှိတာတော့114ပါပေါ့ဝါစုဟာကတ်ကြပါတယ်အဲ့ဒီမှာကြံမာရေးမကောင်းနဲ့တန်ခါတော်များနဲ့ကြံမာရေးကောင်းတဲ့တန်ခါတော်များခွဲခြားနေထိုင်မှုအရာတချို့ကိုတော့အရာဒေသခဏခေတ္တခဏပြန်လွတ်ထားတာရှိတဲ့အတွက်ထိုတန်ဃာတော်များကတော့အဲဒုတိယဝါလို့ဆိုတဲ့ဝါကောင်လာပြီကျော်တည့်ရနေမှာဝါကတ်ကြမှာဖြစ်ပါတယ်အဲ့တော့ယနေ့ဒီဝါကတ်တဲ့နေ့မှာဘုန်းကြီးတို့ကြောင်းရဲ့အစဉ်လာရှိတဲ့အတိုင်းပဲကျေးဇူးတော်ရှင်ရောဆရာတော်ဘုရားကြီးဥဆောင်ပြီးတော့တန်ဃာတော်များပရိတရားချီးမြှင့်ပြီးတော့ဝါဆိုဝါကတ်ကြပါတယ်ဆရာတော်ဘုရားကြီးကိုဩကာသကတော်ဂျိုးနဲ့ကတော်ပြီးတော့ဆရာတော်ဘုရားကြီးထံကဒါနေတိယူကြတာပေါ့နော်ဆရာနေတိဆရာမိခိုရာဆရာပြီးရနောက်မှာဆရာတော်ဘုရားကြီးကဩဝါဒချီးမြှင့်ပါတယ်ကာလကကိုဗစ်ကာလဖြစ်တဲ့အတွက်ယခင်ကလို့တော့တနေရာထဲမှာတစုတစည်းဒီလုံးလို့မရဘဲနဲ့ကျောင်းဆောင်အပေါ်တက်အောက်ထက်ဒီလိုခွဲခြားလုပ်ရတာပေါ့နော်အဲအဲ့ဒီမှာဘုန်းကြီးရောကျောင်းတိုက်တန်ဃာတော်တွေကိုပစ္စည်းလေးပါအလှရှင်များကဝါဆိုသင်္ကန်းလှူဒန်းကြပါတယ်ခါတိုင်းနေဆိုရင်တော့မနေ့ရပေါ့နော်လာပြီးနေမှာလှူဒန်းကြတယ်ဝါဆိုသင်္ကန်းနေအဲဒီနေ့ကြတော့လှူဒန်းဝေငှပေးလိုက်တာပေါ့သင်္ကန်းနေမကပါဘူးဂျန်နဲ့ဆက်ပြစီဝါအသုံးဆောင်လဲတာလှူဒန်းနေကြပေါ့အဲဒီနှစ်တော့ဒီဆက်ပြစီဝါအသုံးဆောင်တော့တချို့မာလို့ဆိုင်မရှိတဲ့မဖွင့်တဲ့အတွက်တော့မလှူပါသေးဘူးအဲ့တော့ပြောလို့ရင်ကတော့ပြောဝါစုသင်္ကန်းတွေကိုဒီနေ့လှူဒန်းနေပေါ့ဒီခါမှာတန်ဃာတော်များဝါစုဝါကတ်တာနဲ့ပတ်သက်ပြီးတော့ဘုန်းကြီးတို့ဒါဒီနေ့ညာအစာလေးနည်းနည်းပြောပြပါမယ်ဘယ်ဖြစ်ကြတော့မှာပဲအပြည့်စုံထပ်ပြောမှာပေါ့အဲ့တော့တန်ဃာတော်တွေဘာဖြစ်လို့ဝါကတ်ရသလဲဆိုရင်ဒါဖရာသာသနာတော်ရဲ့အစဉ်အလာပါပဲမြတ်စွာဘုရားသာသနာတော်ဆိုတာဟာဒီရှိရှိဘုရားရှင်တို့ရဲ့ကျင့်စဉ်ပေါ့ထိုကျင့်စဉ်တွေကိုလည်းဘုရားရှင်တို့ကကြည်ပြီးတော့ဒီဘုရားရှင်အလုံးတို့ရဲ့ကျင့်စဉ်အတိုင်းလည်းသွားရတာရှိတယ်အကြောင်းအထုပ္ပတိလေးဖြစ်ပေါ်လာမှုတာကွာတာပေါ့နော်ဒါရမလို့ဝါဆိုဝါကရခြင်းအကြောင်းအဲ့တော့တခါမှာတော့မြတ်စွာဘုရားရာဇကြူပြီးဒီဝေလူဝံအကြောင်းမှာတင်းသုံးနေတဲ့အချိန်နော်အဲ့တော့ငါမြတ်စွာဘုရားတန်ဃာတော်တွေခုလိုဝါထွန်း3လမိမိသတင်း300ကြောက်မှာပဲဝါဆိုကကတ်ရမယ်လို့တိတ်ခါဖို့ပညာချက်မထုတ်ရသေးဘူးမထုတ်ရသေးတဲ့အခါကျတော့တန်ဃာတော်တွေဟာဆောင်းရယ်နှွေရယ်မိုးရယ်မလျှောက်မိမိတို့ဆန္ဒရှိတယ်လို့ခရီးတွေလှည့်လည်ကြတာပေါ့ဒေသစာရီကြွရဲခေါ်တော့အဲ့မှာလူတွေကကဲ့ရဲ့တာပေါ့နော်ဒီတာကင်ဝေမင်းသားဘုရားသားတော်ယဟန်တော်တွေဟာဒီပါကြောင်များဆောင်းနေမှုဥရုသုံးပါလုံးဒီခီးတွေတွားနေကြတာလေရှေးခေတ်ကတော့မြေပြင်ကလမ်းလျှောက်သွားတော့စိမ့်ဆိုတဲ့မြေသစ်ပင်နဲ့နင်းနာတွေရှိတယ်ဒီကတချို့ရဲ့အယူဆကသစ်ပင်လည်းအသက်ရှိတယ်နော်ကာယနေတွေအသက်ရှိတယ်ဇီဝတင်တွေအသက်ရှိတယ်ဆိုပြီးတော့ဒီသစ်ပင်တွေကိုညှင်းဆဲတယ်ပေါ့တင်းငယ်တဲ့ပုံမွာတရဝါလေးတွေလည်းဒါလမ်းသွားတဲ့အခါရှိမှာပေါ့လေအဲ့တော့တင်းငယ်တဲ့ပုံမွာအဲတရဝါလေးတွေကိုလည်းပဲဒါပျက်စီးစေတယ်ပေါ့လေမကောင်းဘူးပေါ့ဒီသာသနာ့ဘာဒိဋ္ဌိတွေတောင်မှနော်ဟိုဒီလိုမိုးတွင်3လမမိုးလေးလဒီလိုမိုးလေးလကာလဆိုရင်ဒါဘယ်မှမသွားဘဲနဲ့သူတို့နေမြဲနေရမှာနေထိုင်ရတယ်ပေါ့ဟိုအရက်ဘက်ကပြောရရင်ငှက်တွေတောင်မှတစ်ပင်ဖျားမှာအတိုက်ပြူပြီးတော့ဒီလိုမိုးလာတွေမှာဒါကြောင်းကြမဲ့ကိုနေရာတဲ့နဲ့ကိုနေကြတယ်ပေါ့လေနော်ဒ
ဒီတာကိဝေမေတာဖရာသားတော်ယဟန်နေရာတော်ဆောင်းတွင်မူဥရုတောဘာလုံးမြတ်ဈိန်ဆိုတဲ့မြတ်သစ်ပင်လေးကိုနင်းလူတွေကအသက်ရှိတယ်လို့သတ်မှတ်ထားတဲ့ဓာတ်တွေကိုထားညှင်းဆဲပြီးတော့တင်းငယ်တဲ့သရဝငယ်တွေကိုလည်းပျက်စီးခြင်းဒီရောက်အောင်လှုပ်ပြီးတော့မှဒေသစာတွေကြွနေကြတယ်ပြောရရင်တော့ခီးကြွတာကိုကဲ့ကြတာအဲ့အရာကိုတန်ဃာတော်တွေကကြားတယ်ခမျက်စောဖျားသွားလျှောက်ကြတယ်လူတို့ကဒီလိုပြောပါတယ်ဆိုတော့ယဟန်တို့ဒါဆိုရင်တော့နော်ဝါကပ်ဖို့ရန်ငါဖျားခွင့်ပြုတော်မူတယ်ဆိုတော့မြတ်စွာဘုရားဝါကပ်ဖို့ရန်တော့ခွင့်ပြုလိုက်ပြီဒါပေမဲ့တန်ဃာတော်တွေကဒီဘယ်ချိန်မှာဝါကပ်မယ်မှမသိအဲ့နဲ့ဘုရားသွားလျှောက်တော့မိုးလာမှာဝါကပ်ရမယ်ဒီလိုတင်မတတ်မချေရအဲ့တော့မိုးလာမှာဝါကပ်မယ်ဆိုတော့ဒီမိုးလာကလည်းဝါတွင်းကအဲမိုးတွင်းမိုးလာက၄လအရှိတော့ဘာဆိုလာပြီကျော်တရနေ့ရနေ့တစောင်းမိုးလာပြီနေ့ဒီမိုးလာက၄လရှိတော့အဲ့တော့ယဟန်တော်ကြီးကအေးဝါကပ်တာကဘယ်နှမျိုးရှိလဲမသိဘူးအဲ့ဒါဖះလျှောက်ပြန်ရောဒီခါမြတ်စွာဘုရားအေးဝါကပ်တာဟာပူရိမဝါကတ်ခြင်းနဲ့ပစ္စည်းမဝါကတ်ခြင်းတို့နှမျိုးရှိတယ်။ပူရိမဝါကတ်တယ်ဆိုတာဝါဆိုလာပြီကျော်တရနေ့ကအဲ့ဒါပူရိမဝါခေါ်တယ်။နောက်ဒီဝါဆိုလာပြီကျော်တရနေ့မှာနော်ဒီဝါမကတ်ဖြစ်လိုက်တဲ့ပုဂ္ဂိုလ်ပေါ့လေ။ဝါမကတ်ဖြစ်လိုက်တဲ့ပုဂ္ဂိုလ်ဒီဝါကောင်လာပြီကျော်တရနေ့တလားဆုပ်လိုက်တာဝါကောင်လာပြီကျော်တရနေ့မှာပစ္စည်းမဝါကတ်ခွင့်ပြုတယ်နော်ဝါဆိုဝါကတ်ဟာနှစ်မျိုးရှိတယ်ဒီလိုပေါ့အဲ့ဒီလိုဘုရားကပညာထားပြီးသားအချိန်ခါမှာသဗ္ဗေကိယဟန်6ပါးအစုယဟန်နေပေါ့အဲ့ဒါသူတို့ကဘုရားသမတ်ချက်အတိုင်းပဲဝါဆိုလာပြီကျော်တရနေ့ဝါကတ်ပြီးတဲ့အခါအဲ့ဒီဝါတွင်ကြီးခီးတွေသွားရတခါအဲ့တော့လူတွေကလည်းကဲရပြန်ရောခုနလိုပဲကြီးစန်းဘာဆိုဘာကတ်ထားတာတော့မှညင်ညင်မနေဘူးပေါ့လေအဲသွားရတယ်ဆိုပြီးတော့အဲ့တော့မြတ်စွာဘုရားလျှောက်တော့မြတ်စွာဘုရားကအေးနော်တမတ်ချက်ထားရတဲ့နဲ့ခီးသွားကြတဲ့ပုဂ္ဂိုလ်တွေကိုမြတ်စွာဘုရားကဲ့ရဲ့ရှုတ်ချပြီးတော့အေးနော်ဝါဆိုဝါကတ်ထားတဲ့ယဟန်ပူရိမဝါကတ်ထားတဲ့ယဟန်3လပတ်လုံးဝိသီမဝါကတ်ထားတဲ့ယဟန်3လပတ်လုံးပြောရရင်ပူရိမဝါကတ်တဲ့ယဟန်ဆိုရင်တရင်ညိုလာပြည်နေပေါ့ဒါကတော့ပဝါရဏပြုလို့သာလာပြည်နေပြောတာအမှန်ဝါကျွတ်တာကတော့ဒီတရင်ညိုလာပြီးကျွတ်တရေမနဲ့ပေါ့အရုံတက်ပြီးတော့မှဝါကျွတ်တာပေါ့ဒါကြောင့်မလို့ဝါဆိုလာပြီးကျွတ်တရေကနေတရင်ညိုလာပြီးကျွတ်တရေဆိုတော့ဗျာကြံမြင်ပြောရဲနောက်ပစ္စည်းမဝါကတ်တဲ့ယဟန်တော်တွေဆိုရင်လည်းပဲဝါကောင်လာပြီးကျွတ်တရေကနေဟိုးတစားမှုလာပြီးကျွတ်တရေနေပေါ့အဲ့ဒါလိုမျိုးဒီဝါအပြည့်ပေါ့နေရမယ်ဒီကြားထဲမှာဝါအပြည့်မနေဘဲနဲ့ဒေသစာရီလှဲ့လဲမယ်ဆိုရင်အဲ့ဒီယဟန်ဒုက္ခအပါဒီ3လအတွင်းမှာဘယ်မှမလှဲ့မလဲမသွားလာရဘူးအဲ့အဲ့ဒီ3လအတွင်းမှာလှဲ့လဲသွားလာမယ်ဆိုရင်ဒုက္ခအပါတင်းစီဆိုပြီးတော့အဲ့လိုလောက်ကြအဲ့ဒါဒီဆဗကိယဟန်နေဆိုတာလည်းဘုရားသာသနာမှာတော့အင်ဗတန်အပေါက်ဆက်တော်တော်များတဲ့ယဟန်နေပါပဲအဘတ်ဒီတော်တော်လေးဒီသူတို့ကြောင့်ဖြစ်ပေါ်လာတာတွေများတယ်အဲ့ဒါဆဗကိယဟန်နေကဝါမကတ်ခြင်းဘူးဆိုပြီးတော့ဖြစ်လာတော့မြတ်စွာဘုရားယဟန်တို့ဝါကတ်ကိုကတ်ရမယ်ဝါမကတ်တဲ့ယဟန်ဒုက္ခအဘတ်တင်းစီအဲ့တော့ဒီယဟန်တွေကသဗ္ဗကိယဟန်တွေကဝါကတ်တဲ့နေ့မှာသူတို့ကဝါမကတ်ခြင်းရောက်ဘယ်လိုပြောမလို့ဆိုတော့ဝါမကတ်ခြင်းတာနဲ့ဟိုကြောင်းဒီကြောင်းတခြားကြောင်းတွေရှောက်သွားတာပေါ့လေအဲ့ဒါလေမြတ်စွာဘုရားကအဘတ်အဲ့ဒီအချိန်ကမှဘာတစ်ခုဖြစ်တော့ဆိုတော့ဒီဘယင်ဗိမ္မိတာရပေါ့နော်ရာဇဂိုပြည့်ရှင်ဘယင်ဗိမ္မိတာကဒါဘယင်နေဆိုတာကတော့ပါခေါ်လေရက်ဒီလာဒီဆိုတာတွေကိုတတ်သိနားလေတဲ့ပုံနှဖြူပုံနှညိုတွေနဲ့တိုင်ပင်ပြီးတော့လောက်ရတာဆိုတော့ဝမ်ထက်
ဖို့အကြောင်းဖြစ်လာတယ်ပေါ့လေ။ဝါထက်တယ်ဆိုတာရောနော်ဝါကောင်လာကိုဝါကောင်လာမလို့ပဲနဲ့တဲ့။အင်းဝါဆူဝါဆူဒီလိုလှုပ်ရှားလိုက်တာ။နောက်ဝါကောင်လာကနောက်ရောက်သွားတာပေါ့လေ။အဲဒီလိုမျိုးဝါကိုငင်ငင်းတဲ့အခါကျတော့ဒီရန်နေတန်လာပြီးတော့အကယ်၍တဲ့အရှင်ဘုရားတို့လာမဲ့လာမှာဝါကန့်ရင်ကောင်းမယ်ဘုရားဆိုပြီးတော့ဟိုဝါနှစ်ဝါရှိနေတာပေါ့နော်ပထမဝါဒုတိယဝါဝါဇိုလာနှစ်လဖြင့်ပထမဝါဇိုလာဒုတိယဝါဇိုလာရှင်ဘုရင်ကဒါလည်းကောင်းကင်နက်ခတ်ဒီအသွာလာဒီရက်ဒီဟိုအဲကောင်းကင်နက်ခတ်ဒီနဲ့ညီသွားအောင်ပေါ့ဘုန်းကြီးတို့ဗုဒ္ဓဘာသာပြန်မှာပြီးအနေနဲ့ဆိုရင်တော့ဒါရက်မစုံလားလေးဆိုတာလေးရှိတော့ရက်မစုံလားလေးဆိုတာဒီကတည့်ရက်တည့်ရက်သူကယော့ယော့သွားတဲ့အခါကျတော့အဲ့ဒါအစပြန်ပေးတယ်ပေါ့လေဒီသဘောမျိုးပေါ့လေအဲ့ဒါလို့လည်းပဲမြတ်စွာအဲတန်ဃာတော်တွေရှိကိုဗိမိတာရကဒါသူဝါငင်ဝါထက်တဲ့အခါမှာအရှင်မရတို့တဲ့အကယ်၍လာမဲ့လဒုတိယဝါဆိုလာအဲ့ဒီလာရောက်မှာဝါကိုက်ရင်တော့ကောင်းမယ်ဖေဟာဆိုပြီးတော့တမန်လွတ်ပြီးတော့ဖေဟာဒီတန်ဃာတော်ကြီးရှောက်တဲ့အခါတန်ဃာတော်ကြီးကမြတ်စွာဘုရားသွားလျှောက်တာသွားလျှောက်တော့မြတ်စွာဘုရားကအေးဒီဝါစုဝါကတ်တဲ့ကိစ္စမှာရန်တို့တဲ့မင်းရဲ့အလိုတို့လိုက်ချင်းကခွင့်ပြုတယ်ဒါဘယ်လိုပြောမလဲမိမိရောက်ရှိတဲ့အဲနေထိုင်တဲ့တိုင်းပြည်ပေါ့နော်ဒီလူတိုင်းပြည်ရဲ့မှာဒါသတ်မှတ်ချက်တွေဆိုတာရှိတာအဲသတ်မှတ်ချက်တွေဆိုတာရှိတဲ့အတွက်အဲ့ဒီသတ်မှတ်ချက်တွေဒါလိုက်နာရတာသတ်မှတ်ချက်တွေလိုက်နာရတာဒီဝါဆိုဝါကတ်တာနဲ့ပတ်သက်လာလို့ရှိရင်ဒါရှင်ဘရင်ရဲ့အလိုဆန္ဒဒီတိုင်းပဲသွားရတာဒါရမလို့ဒီရာဇုဏအနုဝတိတုံဆိုတာနော်ဟိုဒါဗိမိတာရာရှင်ဘရင်အလိုလိုက်တယ်လို့မဟုတ်ဘူးဘယ်ပုဂ္ဂိုလ်မဆိုဒါအဲနေထိုင်တဲ့တိုင်းပြည်ပေါ့လေနေထိုင်တဲ့နေရာပေါ့နော်ဒါလိုက်ရတာနော်အဲ့တော့မြတ်စွာဘုရားကနေပြီးတော့အခုနပြောသလိုပေါ့မင်းရဲ့အလိုကိုလိုက်ရမယ်မင်းရဲ့အလိုကိုလိုက်ရမယ်ဆိုတော့ဒါအဲ့ဒီတိုင်ပဲအခုလက်ရှိဘုန်းကြီးတို့မြန်မာနိုင်ငံမှာဒီတကြံကြတော့စာတွေပါတွေထွက်တာပေါ့ဒါမဲ့နှစ်ဟာဝါထက်မယ်ဝါမထက်ဘူးပေါ့ဝါထက်ပြန်တော့လဲဝါကြီးထက်မယ်ဝါလေးထက်မယ်ပေါ့လေအဲ့လိုမျိုးတွေနဲ့ထုတ်ပြန်ကြေညာတဲ့အခါမှာဘာပါလဲဆိုလို့ရှိရင်ယဟန်တော်များဝါစုဝါကတ်ရမယ်နေဟာဘယ်နေဖြစ်ပါတယ်အဲဒီလိုလေးတွေပါယဟန်တော်များဝါစုဝါကတ်ရမယ်နေဟာအဲပူရိမဝါဆိုရင်ဝါစုလာပြီးအဲဒုတိယဝါစုလာပြီးချက်တည့်ရနေပေါ့ပစ္စည်းမဝါဆိုရင်ဝါခွန်လာပြီးချက်တည့်ရနေဆိုပြီးတော့ဒါသက်ဆိုင်ရာဟောမြန်မာနိုင်ငံဒီသူတို့ဝန်ကြီးသူဌာနကနေပြီးတော့ကြေညာတာပေါ့ဒါကြောင့်မလို့ဒီနေရာမှာဗိမိသာရရှင်ဘရင်ကနေပြီးတော့ဝါဆိုဝါထက်အဲဝါငင်လို့တဲ့အခါမှာတန်ဃာတော်ဒီထန်လျှောက်တယ်အဲ့တော့မြတ်စွာဘုရားကအနုဇာနာမိပိတ်ခွေရာဇုဏအနုဝတိတုံနော်ဒီစကားလေးရတာသာသနာမှာထင်ရှားတာပေါ့လေအနုဇာနာမိပိတ်ခွေရာဇုဏအနုဝတိတုံဟောဒီစကားလေးစိတ္တယဟန်တို့နော်မင်းတို့ရဲ့အလိုတို့လိုက်ချင်းကလိုက်စင်တော့ကခွင့်ပြုတယ်ဒါကနေရာတကမင်းအစိုးရအလိုလိုက်ဖို့တော့ဒီလိုတတ်မှတ်ထားတာတော့မဟုတ်ပါဘူးဒီလိုဒီဝါငင်ဝါထက်တာနဲ့ပတ်သက်ပြီးတော့ပြောတော့အဲ့ချိန်မှာမြတ်စွာဘုရားဒီရာဇဂိုပြီးမှာနေပြီးတော့တာဝတိကိုခရီးကြွတာဝတိကိုခရီးကြွအဲ့ဒီမှာစေတွန်เจ้าမှာရောက်တရင်သုံးအဲ့ကောတလာတိုင်းဇနပုတ်ကဥဒေနာဆိုတဲ့ဥပါဒကတယောက်ကနော်ဒီတန်ဃာကိုရီမှန်းပြီးတော့သူကចောင်းឆောက်လိုက်កោដលាတိုင်းសិនភုတ်ကဥဒေနာဆိုတဲ့ឧបါဒကကတန်ဃာကိုရီမှန်းပြီးတော့ចောင်းឆောက်လိုက်တဲ့ခါကျတော့
ตั้งอารมณ์อีท่านตัดเทียนบูละเสียมยาโรจวาลารามุบาพยาอ๋ออัลลูเบจันโรบาพยาเดียนาจันโรบาพยาเยหันโรลีกูผู้มีเงินอ่ะลูชิโรบาพยาสบิดอแต่มันลูบิดอเสียใครนะตัวจังสบิดอแล้วเยหันเนี่ยเส้นทางละบ่เนาะพยากรวินิปัญญาทาร์เรติโรติโรชีเร บุรีมาว่าไก่เลยว่าเรื่องตรงละไม่ตัวมาละนี่เมียนี่อันนี้ไหมพี่สิมาว่าไก่เลยว่าตรงว่าเรื่องตรงละพี่เป็นมาตัวมาละเป็นเนี่ยนี่ไหมลูกพี่อยากเป็นยังไงล่ะตัวตัวลูกยาวที่เนี่ยสบิดอย่างนี้อ่ะเอริอุบาตกาชีจอมจันไรต์อ๋อเอริอุบาตกาชีจอมจันไรต์งาเสียงอุบาตกาเรียกสวาพยากรว่ากับปีโรชี ปุริมาวาสุนะวาเรนตงละปิสิมาวาสุนะวาเรนตงละกูจังกูเนี่ยมันมันนี่เว้เนี่ยที่ตาสารีมาตัวอะไรอยากพูดปิญญาทาร์เอ๋เออุรีน่ะอุบาตกาหายยังฮันดูวาสุนีเรตัวมาสองสายสี่รูปาร์เอ๋ที่วาเรนตงละไอเจ้ามีแต่ชาวเวทวาลูไม่อยากพูดเลยอุรีน่ะอุบาตกาดียังฮันดูวาสุนีเรตัวมาสองสายสี่รูปาร์เอ๋ ว่าจุ่ยจ้าละบ้าไหมอุดีนาอุบาตกาอาสอดเรียนช่องเด็กเขียนพิวเวกิสาสีโรเชียนเลยเบ้ที่มาพิมพ์มันเองกูที่เจ้ากูลูดันเจนเนี่ยคุณอาบอกเลยฐานะมูลีพิวเจนเนี่ยส่วนเลยเอริเอียมาดีเลยยังฮันนี่อาทามาเบ้เอริเจ้าหนี้กูลูไรบ้าสบิดอ่ะเอร่าตั้งอารอริยาตัดเทียนเปลี่ยนใจเลย ทีข้าอุดีนาอุบาตกาข้าตัวเกลอละเว้ป้าเจ้าเสียงเขาเนี่ยงับเป็นมาเลี้ยงเนี่ยมาจ้าลาลาเล่ลูกอะไรลูกด้วยเนี่ยบ่พี่ลูกแม่ดำเป็นสุราเรามาจ้าลาเล่กูรอดีสุวีรตัวเล่พี่บอกเราเล่าบ่เกลอเราไปชกชาเราพี่บอกเราสุราเล่ป้าเจ้าเสียงเขาเนี่ยงับเป็นไปบาลีเนี่ยมาจ้าลาจาลาเล่งาข้าพี่ที่เลวาลูเร่เด็กฮาลี ตั้งไงอามูจิงเงี้ยกูพิจารณาเดี๋ยวเขาอุตส่าห์ทำอะไรงาก็ตั้งไงอ่ะลูกจุ๊ยลีงาชิมยาวเต็นหน้าบ่ชิมยาวไทยหน้าบ่ตัวอะไรตัวยาดูเลยเนี่ยตัวเราเท่าทารีเนี่ยตัวเราเท่าเลยแล้วทีนี้มาบาลีพูดยิ่งรู้ไม่มาบีดีบุเราบีออกมาสัตว์อะไรเราจะหูสก้าหูไปที่แบบยัด เอ็ดรู้ตัวเองอันนี้ทารีเนี่ยตัวพี่บอกว่ายานอริโอเกย์เชิดชาเอริยานี่กูอุดีน่าอุบาตกาเกย์เดสกาญาณียาจาระเนี่ยพยาตัวเชียวเจ้ารู้เปรียบเชื่อไปพยาเอริมาตั้งอารอริกูมีสวาพยาพิบบลาเดจ้าอุจินีจีวีรมาอ๋อญาณีกูไม่จาระเลยญาณูเลยไปคู่ญาณยาวจ้าไปคู่นี้ญาณมาเต็กมัน เด็กมันสุดาปานาดีบาดาอาดีนาธานะอาวิมาสรีมุดาวาระตุรามีริอาวิกาลาโพสนาที่เด็กข้าวชาวกุโกนเนเนจินเดอมโยตมีเงี้ยเลยเอราเด็กมันลูกคอเลยเอริเด็กมาเย่นาตามันดีกุยมบ่นาตามันดีกุยมาบ่นาเด็กข้าอุบาตกาเยาจ้าโบราบาดาวันลูเบลูเบียวบาระนาอุบาดีกามันไม่มาโบราบาดาวันมโยตามโยตมี เอริคนอูกานี่บีโร่เป็นไปไหมส่วนใหญ่เนี่ยคนนี้อาจจะมาพิวเผยกิสานเนี่ยขี่ตัวผู้ยังแล้วงาพยาคุมอยู่เลยเอ็มเป็นไปไหมเนี่ยมาตัวยาวมาตัวยาวเอริคนอูกานี่เป็นไปเลยสิคนนี้อาจจะมาพิวเผยกิสานเนี่ยตัวผู้ยังคุมอยู่เลยมาเป็นไปเนี่ยมาตัวยาวผู้เอตัวเด็กขามาเลยคนนี้อาจจะพิจารณาไม่ เอ้สาวพี่ก็ได้วารุ่งคืนตัวละกันพี่เลยดาวนะเอ้ไอ้ดอกไม้ยานี่อะไรไปคาเดอคุณอาจจะอีแทนนะจ้องจ้าหรอบ่นะถ้าอุบาตกาจ้องเลยนะพี่อบจัดหรอยานู้เลยอุบาตกาดีตั้งอาโกยืมไปดอกไม้จ้องสาวเตเอริอุบาตกาการเนี่ยยานี่ทั้งหมดเสียงเขาโน้ตจ้าลาบาล้อ อลูกูเบี้ยเชนโลบาเดียกูนาเชนโลบายังฮันนี่กูพูมีเจ้าอลูชิโลบาลูดแต่แม่งกูสิโลแม่สวยยังฮันโอเป็นไปได้
ဆိုလို့ရှိရင်ခொနည်းအတွက်မှာပြုပွဲကိစ္စနဲ့သွားရမယ်မပင်မဲမဖိဖဲနဲ့တော့မသွားရဘူးသွားတဲ့အခါမှာလဲခொနည်းအတွက်ပြန်လာရမယ်အေးအဲ့ဒါလိုကြောင်းကြီးတင်မဟုတ်ပါဘူးကွယ်တပတ်မိုးတဲ့ကြောင်းအာပြသရှိပြသဥပြီးဂူပရဝုံတကမောအညီလာခံစရာတစောင်းအမိတင်ကိုကပ္ပိယကုတီဝိစာကုတီဇင်ညာဇင်ညာစရဟိုဒါတော့လှုပ်တဲ့အလှူတွေနဲ့ပတ်သက်ပြီးပြောတာပါပဲရေတွင်တူအာစရရေတွင်စရကိုဆောက်အချွေစီုံအိမ်ကိုဆောက်ချွေစီုံစရဆောက်ရေကန်တူမန္တဆောက်အယံလှုပ်အယံနော်အယံရာကိုလှုပ်စသည်ပေါ်ပြာဒီကုသိုလ်ကောင်းမှုတွေအဲအဲ့ဒါလိုနဲ့မြတ်စွာဘုရားကခွင့်ပြုချက်ပေးလိုက်ဒါဆိုရင်ဘုန်းကြီးတို့ဗာလိအဓိပ္ပာယ်ရသွားလဲတန်ဃာတော်တွေခီးသွားကွင်ပြေးလိုက်တဲ့ခုနှစ်ရက်ပင်ဖိရင်သွားရမယ်မပင်ဖိရင်လည်းမသွားရသွားရင်လည်းခုနှစ်ရက်အတွင်းပြန်လာရအဲ့တော့ပင်ဖိနိုင်တဲ့အကြောင်းလေးကိုကြည့်ပြီးတော့ခွင့်ပြုတဲ့သွားကွင်ရှိတဲ့အကြောင်းလေးကတုံတုံအဲတုံတုံတုံလို့ဘုန်းကြီးတို့ခေါ်တာဒါဟိုပါဠိစကားလေးတွေမှာတုံတုံတုံဆိုလေးပါတာဒါလေးကိုကြည့်ပြီးတော့မှသာသနာမှာတော့ဒါဒီတုံတုံတုံဆိုပြီးအဲ့တော့အဲ့ဒီခုနကတုန်းကဥဒေနာဥပါဒကကရှောက်တဲ့ထဲမှာဗာလေးပါတော့အာကိသန္တုပဒန္တာအရှင်ကောင်းကြီးကြွလာတော်မူပါဗျာအိသာမိဒါနင်္စဓာတုံဓမ္မင်္စသောတုံဘေခုစပတ္တိတုံအဲ့စကားလေးသုံးခုကြားလိုက်ဒါနင်္စဓာတုံအိသာမိဒါနကိုလည်းပဲလှူဒန်းခြင်းကအလိုရှိပါတယ်ဖေဟာဒါကြောင့်မလို့ဓာတုံပေးလှူခြင်းကပင်ကြွားလို့ရတယ်ဓမ္မင်္စတရားတော်ကိုလည်းသောတုံချနာခြင်းကအိသာမိလိုရှိပါတယ်ဖေဟာဒါဆိုရင်သောတုံတရားနာချဖို့ရန်ပင်လည်းကြွားလို့ရတယ်ဘေကုစပတိတုံအိသာမိယဟန်တန်ဃာတော်တွေကိုလည်းပဲဖူးမြင်ခြင်းကအလိုရှိပါတယ်ဒါဆိုရင်ပတိတုံဖူးမြင်ခြင်းကလို့ရှိတယ်333เนาะဓာတုံသောတုံပတ္တိတုံအဲ့ဒီ333ရှောက်ထားလို့ရှိရင်တန်ဃာတော်ဒီအဲဒါသွားခွင့်ရှိတယ်ဒါလေးတစ်ချက်သိရအဲအဲ့ဒါလို့ねပေါ့เนาะဒါသာသနာမှာအဲဝါတွင်3လအဲဒီလိုခီးသွားခွင့်နေရတာအဲ့ဒီချိန်ခါမှာပဲယဟန်တစ်ပါးကနေမကောင်းဖြစ်အဲ့နောက်ပေါ့နော်ယဟန်တပါဖြားနာအဲ့ဒီယဟန်ကနေပြီးတော့ယဟန်နေရဲ့ထံကိုတပည့်တော်ဖြားနာနေပါတယ်ဗျာယဟန်တော်တို့ဒီကြွလာကြပါဦးဗျာယဟန်တော်တို့ရဲ့ကြွလာခြင်းကိုတပည့်တော်အလိုရှိပါတယ်ဗျာယဟန်တန်ဃာတော်ဒီကသူကဖူးတွေ့ခြင်းနဲ့အတွက်တရားနာခြင်းလို့ပေါ့လေရောက်လာရင်အဲ့ဒါတမန်လွှတ်လိုက်တာအဲ့ဒီအခါမှာအဲ့ဒီသတင်းအကြောင်းကိုမြတ်စွာဘုရားကသွားလျှောက်ဒီတော့မှမြတ်စွာဘုရားကခွင့်ပြုချက်ပေးလိုက်တဲ့ယန္တုတဲ့ဘေခုဘေခုနေသိက္ခာမသာမဏေယောက်ျားသာမဏေရီအားလုံး၅ဦးဒါစာနဲ့တော့သဗ္ဗမစာရီသတင်း၃ပေါ်၅ဦးခေါ်တရားကျင့်ပေါ်ကျင့်ပဲ၅ဦးပေါ့အဲ့ဒီ၅ဦးတွေအတွက်ကတော့ပြန်အထုပညာချက်ပေးလိုက်မယ်တဲ့မပင့်ဖိတ်တော့လဲခုနှစ်ရက်အတွင်းမှာသွားပွဲကိစ္စပြုပွဲကိစ္စနဲ့သွားဖို့ရန်ခွင့်ပြုတယ်ကြည်လားเอโกเบโกนี่ไตขมันตามณีตามณีดิตระนึง3บ่5อู่ก็တော့မပင့်လဲပဲ9ရက်အတွင်းသွားလို့ရတယ်အပင့်ဖဲ့ရင်တော့ပြောစရာမရှိဘူးကွယ်ကြွလို့ရတယ်အဲသွားရင်တော့9ရက်အတွင်းပြန်လာရမယ်အဲ့တော့9ရက်အတွင်းပြန်လာတယ်ဆိုတာကတော့ဘုန်းကြီးတို့ဒီဗမာရက်နဲ့လူတွေတွေ့တယ်လို့တော့မတူဘူးဒါတော့လာဇန်တရက်နေထိုယဟန်ကဝါပန်ပြီးတော့ထွက်သွားတယ်အဲ့ဒီဝါဇူလာဇန်တရက်ဆိုတာဟာအဲဝါဇူလာဇန်တရက်လေလာဇန်တရက်ဆိုတာဟာအဲလာဘီလာဇန်နှစ်ရက်နေအာရုံတက်တာနဲ့တရက်ဖြစ်သွားပြီအဲ့တော့အဲ့လိုမျိုးနဲ့သွားမယ်ဆိုရင်ဒါ6အာယုံပေါ့ဝါဇူလာဇန်တရက်ပြီးသွားပြီဆိုတော့2ရက်နော်3ရက်4ရက်5ရက်6ရက်အထိနေပြီးတော့ဟော9ရက်နေ့ညမှတိုင်ခင်မှာအဲ့ဒီကြောင့်ပြန်လာရအဲတချို့ပြောသလိုဆိုရင်တော့ဒါရှိရမြောက်အရုံကိုကြောက်မှပြန်တည့်ရအဲ့ဒါပါတည့်ရနေသွားတယ်ဆိုရင်အဲ့တည့်ရနေပြီးပြီးသားအာယုံဟာလဲ
ဒါဒီဘက်ထဲပါသွားတာပေါ့တရားမလို့သူကရှိရင်နေဒီနေလို့မရခொနည်းနေရောက်အောင်ကိုပြန်လာရအဲ့ဒါကတော့ဘာလဲဆိုတော့တန်ခါတော်များအတွက်ဒီခုနပြောတဲ့ခွင့်ပြုချက်ကလေးတွေပေါ့ခွင့်ပြုချက်ကလေးတွေအဲ့ဒီမှာတခါယဟန်တပါးကဖြားတယ်ဖြားတဲ့အခါကျတော့တပည့်တော်ဖြားနေလို့ဖြားကြွလာပါဗျာယဟန်တို့ကြွလာခြင်းလို့ရှိပါတယ်ဗျာတမန်လွတ်လိုက်တယ်ဒီကခုနလည်းပြောပြီးမြတ်စွာဘုရားယဟန်တို့မပင့်ပိတ်တော်ဆိုလဲခொနည်းအတွက်မှာပြုပွဲကွင်းဆိုင်နဲ့သွားရမယ်ပင့်ပိတ်ပါမူကအဘယ်ဆိုးပွားရရှိပါအန်ဒီအဲ့လိုလုပ်ထားတော့ဒီလူနာအတွက်စွမ်းကိစ္စရှိတယ်နော်နောက်လူနာကိုပြုစုတဲ့သူနာပြုအတွက်လည်းစားစရာတောက်စရာစွမ်းကိစ္စရှိတယ်နောက်တစ်ခါလူနာအတွက်ဆေးဆိုတာလည်းရှိတယ်ဒါတွေကလည်းရှာရအောင်ဒါတွေကလည်းရှာရအောင်အဲ့ဒီခါမြတ်စွာဘုရားကရန်တို့နော်သူနာအတွက်စွမ်းကိုဖြစ်စေသူနာပြုအတွက်စွမ်းကိုဖြစ်စေအာသူနာအတွက်ဆေးကိုဖြစ်စီရှာမိမယ်ဆိုရင်ရှာမိမယ်အဲဆေးလေးပါလေးမေးမယ်ဆိုရင်မေးမယ်အဲသို့မဟုတ်အလုတ်အကျွေးတော်လည်းကိုယ်တိုင်သွားပြီးတော့လုတ်ကျွေးမယ်အဲ့ဒါလိုနှလုံးသွင်းပြီးတော့မှသွားရမယ်ဒါနာဖျားတဲ့ယဟန်ရှိသွားတဲ့အခါအဲခொနည်းအတွင်းကတော့ပြန်လာရဒါတော့ရှိတယ်တခါမှတော့ယဟန်တပါးမပြောဘူးနောက်ပြောအဲ့ဒါတပည့်တော်မပြောဘူးဖေဟာယဟန်ဒီကြွခဲ့ပါဦးဖေဟာယဟန်ဒီကြွလာလာလို့ရှိပါတယ်ဖေဟာဆိုတော့အဲ့ဒါယဟန်တော်ကြီးကသွားရမပင့်လဲသွားရအဲ့မပြောတဲ့ကိုတော့ရှိတဲ့အတွက်အဲ့ပင့်တော့ပြောစရာမရှိတော့သွားတဲ့အခါတော့ဘလို့နှလုံးသွင်းနဲ့သွားရမလဲအေးယဟန်ရဲ့မပြောမှုကိုငါတို့ငြင်းအောင်လုပ်ပေးမယ်နော်ဒုမလုံးနိုင်ရင်လည်းပဲလုံနိုင်တဲ့ပုဂ္ဂိုလ်ရှာပြီးတော့ငြင်းအောင်ပြောပေးခိုင်းမယ်နော်အဲတရားရင်လဲသူဟောပြီးမယ်အဲ့ဒါလိုနှလုံးသွင်းပြီးတော့သွားရမယ်တဲ့ခொနည်းရဲ့အတွင်းတော့ဖြင့်ပြန်လာရမယ်အဲကြံတဲ့တန်ရာကုကုစားဖြစ်တယ်ဆိုတာတွေမိစာယူရှိတယ်ဆိုတာတွေနောက်တန်ဃာဒေသိအာဘတင်တဲ့ခါမှာပရိဝဆောက်တည်တဲ့ကိစ္စဆိုတာတွေအဲဒါတွေရှိတယ်နောက်ပရိဝမှာလည်းပဲမန်မူလာယပฏิကသနာဆိုတာအရင်ငင်တာတွေရှိတယ်နောက်မနချင်တာတွေရှိတယ်နောက်အဘန်သွင်းတာတွေရှိတယ်နောက်တစ္စနီယကန်ဆောင်တာတွေဒါပြောရလို့ရှိရင်တော့အကြောင်းအချက်လေးဒီဒါကတော့ဝီနီပိုင်းဆိုင်ရာတွေတိတ်များသွားတိတ်များသွားအဲ့လောက်ကြီးအများကြီးပြောလို့ရှိရင်တော့လူတွေအနေနဲ့ကျတော့အဲပြောရလို့ရှိရင်တမျိုးဖြစ်သွားအာယုံဝင်သားမှာဟုတ်တော့တရားမလို့ဘုန်းကြီးတို့တန်ဃာတော်များဝါစုဝါကတ်တယ်ဆိုတာဟာရှိရှိဘုရားရှင်တို့ရဲ့အစဉ်လာလို့ပြောလို့ရသလိုအဲ့ဒီဝါအတွင်းသုံးလအတွင်းမှာသီလသမารီပညာအထုအာယုံဆိုင်ပြီးတော့တစ်ဆက်တည်းတစ်ဆက်တည်းသီလဆိုလည်းတစ်ဆက်တည်းသမာရီဆိုလည်းတစ်ဆက်တည်းပညာဆိုလည်းတစ်ဆက်တည်းတစ်ဆက်တည်းအားလုံးခွင့်ရတာဖြစ်တဲ့အတွက်ဝါတွင်3လဟာတန်ဃာတော်များအတွက်အထုသီလသမารီပညာဖြည့်တယ်လားလို့ပြောလို့ရတယ်အဲတန်ဃာတော်များရဲ့ဒီဝါတွင်3လနေထိုင်မှုကိုကြည့်ပြီးတော့တရားဓမ္မတွေကလည်းအထုကိုဝါတွင်3လအာရုံဆိုင်ပြီးတော့လှူကြတယ်တန်ဃာတော်ကြီးဟာဖះစကားเนาะဒီအထုအလေးထားပြီးတော့အဲဝါတွင်သုံးလာမှာအထုကြတာပါเนาะအဲ့တော့ဒါဝါဆိုတာဒီဝါကတ်တာဒီအဲဟာဒီကတော့နောက်ရမှာပြောတာအဲဝါဆိုသင်္ကန်းဆိုတဲ့ဒီလှူဒန်းနေဆိုတဲ့ကိစ္စဆိုတာလည်းရှင်းရှင်းပြောရင်အေးနောက်ပိုင်းမှာဝါဆိုသင်္ကန်းလှူဒန်းနေဆိုတာလေးကဒါဖြစ်လာတာအခုကာလလိုဝါမဆုခင်ကြိုတင်လှူတယ်ဆိုတာမျိုးကတော့အစောပိုင်းမှာမရှိပါနော်ဝါတွင်မှာဖြစ်စီဝါကျွတ်တဲ့အခါမှာဖြစ်စီအဲဒါလှူရတဲ့ဟာတွေရှိတယ်ဒါတွေဘုန်းကြီးတို့အချိန်လဲတိတ်နောက်ချသွားတော့မပြောတော့အဲ့တော့ဒီသာသနာဝန်ထမ်းရှင်ဟန်းနေဆိုတာဘာလဲသီလနဲ့လှနေတာသမာဓိနဲ့လှနေတာနော်ပညာနဲ့လှနေတာအရေးအကြီးဆုံးကတော့သီလအရေးအကြီးဆုံးကပဲသီလမောဃာသာတိသဝန္နောသာသီလမေဝကိရုတ်တမံသီလေနအနုပေတ္တသုတေနထောနာဝေစတိဒီဝါရင်သုံးလသီလသမာဓိပညာဖြည့်ရတယ်စာသင်္ဃာတွေဆိုရင်စာပေအာထုပ်ပို့လို့ရတယ်အဲ့တော့စာပေအာထုပ်ပို့လို့ထားဟုတ်တာပရိယတ်တိသင်ယူတယ်လို့လည်းပြောလို့ရတယ်သုတ္တကိုစီးဘူးတယ်လို့လည်းပြောလို့ရတယ်တန်ဃာတော်ကြတော့ပြောရလို့ရှင်ဟို
အရက်ပဲစတင်တာနဲ့မတူဘူးတန်ဃာတော်များရဲ့စတင်ကြနေရအဲ့ဒါမှာဝီနီပိုင်းဆိုင်ရာတင်ကြတာနဲ့ကြံတဲ့ဒီအခြေခံစာပေတင်ကြတာတော့မတူဘူးအခြေခံစာပေတင်ကြတာကျတော့အခြားအကြောင်းအရာတွေလည်းပါတာနော်ဝီနီချန်းဆိုင်ရာတင်ကြတာကျတော့ကျင့်ဖို့အတွက်ကိုဖြစ်တယ်ဘုန်းကြီးတို့စာပေမှာရှိတယ်သိက္ခာမနေနာဘိက္ခုဘိက္ခုနာသာသနာ့ဝန်ထမ်းရှင်ဟန်းဟာဝီနီသိက္ခာကိုကျင့်ကိုကျင့်ကျင့်ဖို့ဆိုရင်ပါလို့ရအညာတက်ပါမတိတိအောင်လို့ပရိပုစီတာမတိမေးမစင်စေးဆွဲတယ်မေးတင်မေးတတ်တာမေးရဒိကမာနိနာဘိကွေဘိကုနာအညာတက်ပါပရိပုစီပရိပင်ညိတက်ပါနော်စင်စာနှိုင်းချေပြီးတော့ဒါတွချက်ပြီးတော့နားလဲအောင်လို့ရနော်ဒိကမာနိနာဘိကွေဘိကုနာအညာတက်ပါပရိပုစီပရိပင်ညိတက်ပါဆိုဒါရမလို့ဒီတန်ဃာတော်တွေဟာတုတ္တဘုဒ္ဓသာစီပုယောပရိယတ္တိတင်ကြဲဝင်နေမဟုတ်ဘူးသီလအလှနဲ့ပါတန်သာရှင်ရမှာအဲစာပေဘုဒ္ဓဘလောက်ပဲတတ်တယ်သီလနဲ့မပြည့်စုံရင်အဲ့ဒီယဟာမလှတော့ကြက်တည်းမရှိတော့အကျိုးမရှိတော့ဘူးတဲ့မောကဇာတိစဝန်သောစသီလမေဝကိရုတ္တမသီလေနအနုပေတတသုတေနထောနာဝေစတိဇာတိစအမျိုးဆက်ကောင်းမြတ်ခြင်းဒီလကောဝန်သောစရုပ်ရည်ယူပကာယချောမောလှပခြင်းဒီလကောမောကအကျိုးမပြည့်အချင်းဒီတာပါပဲ။ဟော။သီလမေဘာကိုချင်းသီလတရားဒီတာလေဥတ္တမကိရာထူးမြတ်တဲ့အလှအစစ်တကယ်ဖြစ်ပါပြီလေ။ဒါကြောင့်မလို့ယဟန်ရဲ့အလှဆိုတာသီလပဲ။အဲနောက်ပြီးတော့ဆက်ပြီးတော့ပြောလို့ရှိရင်သီလေနဒီကိုချင်းသီလဖြစ်အနုပေတ္တမပြည့်စုံတဲ့ယဟန်အား။သီလနော်မရှိဘူးဒါစားတော့တတ်တယ်သူတည်နာအာစာတွေအများကြီးတတ်တယ်ဘုသူတာတွေအများကြီးရှိတယ်လောကရပညာတွေတတ်တယ်ဆိုပါတော့အဲ့ဒီတီလာမရှိဘဲနဲ့သူလာတာရှိတဲ့ယဟန်တီလေနာတီလာဖြင့်အနုပေတတမပြည့်စုံနဲ့သူတည်နာအဲတီလနာတီလာဖြင့်အနုပေတတမပြည့်စုံတဲ့ယဟန်မပြည့်စုံတဲ့ပုဂ္ဂိုလ်အားသူတည်နာသူတတိထားတဲ့စာရီကြံခံနေပညာရီအဲ့ဒီပညာတုတဖြင့်အထောအကျိုးစီးပွားသည်နာဝစီတီမရှိဘူးဘလောက်ပဲကြံခံဘုဟုတုတကျွယ်ဝကျွယ်ဝတီလာမရှင်အဲ့ဒီပုဂ္ဂိုလ်ဟာအကျိုးမရှိဘူးတနည်းပြောရင်မလှဘူးစက်တည်မရှိဘူးပေါ့ဒါကြောင့်မလို့ရှင်ယဟန်နေရာဝါတွင်သုံးလားအဲ့ဒီတီလာအလှဖြစ်ကျင့်ကြပါတယ်ဒီတော့ဘုန်းကြီးတို့ကိုဝါဆိုလာပြီးရတရနေမှာတပြေကန်ဆရာတော်ဘုရားကြီးရဲ့ဆူတောင်းလေးရွတ်ပြီးတော့ပဲဒီနေ့ဘုန်းကြီးတို့ရဲ့ဘာလို့ဝါကချင်းအကြောင်းဒီကောင်းစရာလေးရနာမှာဖြစ်ပါတယ်ဆရာတော်ဘုရားကြီးကဆူတောင်းလေးနော်ဆူတောင်းပြောရင်ဆူပေးလို့လည်းပြောလို့ရတာပတ္တနာမုခဝန္နာသပရိပုံနာမနောရထာပီတိပါမောဇဘဟုလာစိရံဇီဝန္တုနာမယဝတ္တနာမုခဝဏ္ဏသာအစစာပြေဆုံးပေါ်ပြီးွားလျက်နှစ်သက်ရွှင်ပြကြည်လင်သောမျက်နာအရည်အစင်းရှိကြအကုန်သည်၎င်းတခါတကမာဤဆရာတော်ဘုရားကြီးကဆုပေးလိုက်တယ်ဘယ်လိုဆုပေးလိုက်လဲအစစာပြေဆုံးအဖုံဖုံပေါ်ပြီးွားပြီးတော့နှစ်သက်ရွှင်ပြကြည်လင်သောမျက်နာအရည်အစင်းရှိကြပါစေစုပီးလိုက်ပတ္တနာမုခဝဏ္ဏသာအစစာပြည့်စုံပေါ်ပြေဝါလျက်နှစ်သက်ရွှင်ပြကြည်လင်သောမျက်နာအရည်အစင်ရှိကြပါစေ။နာပရိပုံနာမနောရထာစိတ်ကြံသမျှဆန္ဒလုံးစုံပြည့်မြောက်ကြကုန်သည်၎င်း။နောက်ပေးလိုက်တဲ့ဆုကတော့ဒီစိတ်ကြံသမျှဆန္ဒလုံးစုံပြည့်မြောက်ကြပါစေကြသည်။ဆန္ဒလုံးစုံပြည့်မြောက်ကြပါစေ။လူတွေပြောသလိုလူရဆန္ဒပြေဝါချပါစေနှစ်ချက်ရှိသောပီတိပါမောဇဘဟုလာချမ်းသာဒုက္ခအမြဲတမ်းကြုံရလျက်နှစ်သက်ချင်းပီတိဝမ်းမြောက်ချင်းပါမောဇဣတရားနှစ်ပါးအာကြီးစွာဖြစ်ပွားကြကုန်၍တတိယဆရာတော်ကြီးတောင်းလိုက်တဲ့ပေးလိုက်တဲ့ဆုကတော့ပါတယ်တော့နော်ပီတိပါမောဇနော်ဒီ
ရှင်ဟန်းတွေအတွက်လည်းအဲ့ဒီပီတိပါမောဇာကအမတန်အရေးကြီးတာ哦ဒါကြောင့်မလို့အဲ့ဒီပီတိပါမောဇာ ਨੇ ပြည့်စုံကြပါစေတဲ့နော်ချမ်းသာဒုက္ခအမြဲတမ်းကြုံရလျက်နှစ်သက်ချင်းပီတိဝမ်းမြောက်ချင်းပါမောဇာ ਨੇ ပြည့်စုံကြပါစေကုန်သတည်းတခါစိတံဇီဝန္တုအနာမယအနာမယအနာယောဂါကင်းကင်းရှင်းရှင်းနဲ့စိတံဇီဝန္တုကြာကြာဆက်တည်အသက်ရှိကြပါစေတည်းစတုထာဆရာတို့ကြီးစုပေးလိုက်တာကတော့ဖြင့်အနာယောဂကင်းကွာအသက်ရှိကြတည်ကြပါစေတည်းဒီစုလေးတောင်းလေးစုပေးလေးလေးခုနဲ့ပဲဘုန်းကြီးတို့ရန်နာပါတယ်အားလုံးသောတရားဓမ္မတွေအစအစပြည့်စုံပေါ်ပြူလာပြီးတော့နှစ်သက်ရှင်ပြခြေလင်းနဲ့မျက်နှာအေးစင်ရှိကြပါစေပါရိပုဏ္ဏမနောရထာစိတ်ဆန္ဒရှိသမျှကြံစည်ပြီးမြောက်ဆန္ဒရှိသည်များပြည့်စုံပြည့်မြောက်ကြပါစေပီတိပါမောဇဗဟုလာအမြဲတမ်းချမ်းသာဒုက္ခကြုံတွေ့ရပြီးတော့မနှစ်သက်ချင်းပီတိဝမ်းမြောက်ချင်းဒုက္ခတွေနဲ့ပြည့်စုံကြပါစေစိတံဇီဝန္တုအနာမယအနာယောဂါကင်းကွာကြာရှိအသက်ရှိကြပါစေအားလုံးကိုဗစ် -19 ကာယောဂါဘေးကကင်းဝေးကြမှာချမ်းသာကြပါစေ